အေးဒေတာလေးလာပါပြီမင်္ဂလာနံနက်ခင်းနေပါရှင်ဒေတာကခုမနက်စာစာမယ်နံညာလေးခုံနေကော်ဖီလေးနဲ့ရှင်စားကြပါအောင်เนาะအခုကဒီနေ့ကဒေတာကဒီမှာအခုဆိုမျက်နှာတစ်ခုလုံးကိုတူဝေးတော့လိမ့်ထားတယ်ဒါပေမဲ့မျက်ခုံးမွေးမဆွဲရသေးဘူးเนาะမျက်ခုံးမွေးမဆွဲတတ်တဲ့သူတွေအတွက်ဒေတာလွန်ခဲ့တဲ့15နှစ်နှစ်20သင်းနေဟိုလိုက်ဆောင်နေတုန်းကတည်းကပေါ့เนาะအရင်ကဆိုလို့ရှိရင်ကျတော့မေကပ်ပြင်တဲ့သူတွေဘာညာလေးခေါ်သွားဖို့ကလည်းအဆင်မပြေတဲ့ခါကျတော့ကိုယ့်ဟာကိုယ်ဆွဲရတယ်လုံးဝဒေတာကလည်းခဲတယ်နည်းနည်းမဆွဲတဲ့ဘလို့မှဟိုမျက်ခုံးမွေးမဆွဲတတ်တဲ့သူတွေမှာပါအဲ့ဒီအတွက်ဒီမှာမျက်ခုံးမွေးလေးဘလို့ဆွဲတယ်အလွယ်ဆုံးနည်းလေးနဲ့ဒေတာအမြဲတမ်းထောက်လျှောက်အခုအချိန်အထိဘလောက်ခင်မီတိုးတက်လာတဲ့နီးလန်းတွေပဲပေါ်လာဘလို့တွေပဲပေါ်လာပါတွေ့တာကိုယ်ကမလုံတက်တာဖြစ်တဲ့အတွက်အလွယ်ဆုံးနဲ့တွေ့တာလို့သူမျိုးလည်းရှိမှတင်တယ်နော်အလွယ်ဆုံးအမြန်ဆုံးနဲ့မျက်ခုံးပုံလှလှလေးထွက်စီမယ်နီလေးကိုတွေ့တာပြပြပေးမယ်နော်အဲ့တော့အခု YMP ကထုတ်ထားတဲ့အစီကြအသားဖြူနေတာအမှောင်ကလေးပေါ့နော်အဲ့ဒါလေးကိုတွေ့တာကအရင်စားလိုက်မယ်နော်မနေ့စာမစားခင်ဒါလေးကိုစားပြီးတနေ့လုံးအစာစားခြင်းတွေတိတိတသာထိမ့်ပေးတဲ့အပြင်ကိုဟိုဘယ်လိုပြောရမလဲအသားကိုဖြူစေတာကြည်စေတာအဲ့တော့တွေ့တာဒါလေးကိုစားမယ်နော်ဒီတိုင်းလေးစားရတာဖြစ်လို့လုံးဝအလုံးမရှိဘူးအဲ့အောင်စားကောင်းတယ်ကဲအဲ့တော့မျက်ခုံးမွေးလေးဘယ်လိုဆွဲလဲဆိုတာတင်တာကပြပြပေးမယ်ဒီမှာဗာလေးလိုလဲဆိုတော့ဟောလေးလို brush လေးเนาะဒီမှာကြည့်ဒီ brush လေးတစ်ခုပဲလိုတယ်အဲ့ဒီ brush လေးကိုမှတင်တာကဒီလိုမျိုးပေါ့အဲ့တော့ဒီမှာဒီအညိုရောင်လေးနဲ့ပဲเนาะတင်တာကဒီမှာဆွဲသွားမယ်เนาะကြည့်ဒီဘက်တောင့်လေးတွေဆိုလို့ရှိရင်ဒီလိုတောင့်လေးနဲ့ဆွဲပါတင်တာဖုံးမှန်အောင်မကြည့်တတ်လို့လေဟိုဘက်ကမှန်အောင်ကြည့်ပြီးဆွဲလိုက်မယ်เนาะမနော်တောင်းလေးဆိုဒီဘက်တောင်းလေးနော်တောင်းလေးတောင်းလေးတို့လိုက်ဖြည့်လိုက်မယ်နော်တောင်းလေးတိုင်းမယ်ဆိုတော့ဒီရှေ့ကိုကြာမှာဒီလိုအပြားလိုက်ကလေးချပြီးတော့ဆွဲပေးရတာကြည့်ပါဦးလောက်တောင်မိုက်လေနော်လောက်တောင်မိုက်လေနော်တိလာအရန်ကိုလွယ်ကူရိုးရှင်းတဲ့မျက်ခုံးမွေးဆွဲနည်းလေးဖြစ်ပါတယ်ရှင်အဲ့ဒါအောင်မတွေ့တာကမပြီးသေးဘူးပေါ့နော်အဲဘာလေးထပ်ဖြည့်လိုက်မလဲမျက်ခုံးမွေးလေးကိုဒီလိုမျိုးအမွှေးလေးအတိုင်းလေးပေါ့နော်မြင်ရကျင်တယ်ဆိုလို့ရှိရင်ကျွန်တော်ဆိုလို့ရှိရင်တော့မက်စကာရာအကြည်လေးတွေလာတယ်လေဒီမျက်ခုံးမွေးလှုပ်ဖို့အတွက်ကိုတတ်တတ်ပေါ့နော်ဒါပေမဲ့အဲ့အကြည်ရောင်တွေဒါမကြိုက်ဘူးကိုမျက်ခုံးလေးထင်းကျင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမက်စကာရာလေးနဲ့အဲမျက်ခုံးလေးကိုဒီလိုမျိုးမကြည့်နော်နားပြမယ်အနီးကလေးဆက်ပြမယ်နော်အဲ့လိုမျိုးလေးဒီလိုအမွှေးလေးရဲ့အတိုင်းလိုက်ပြီးတော့ဒီလိုဆွဲပေးလိုက်တဲ့အခါမှာလောကမျက်ခုံးမွေးလေးပုံလာ ਵਾਈ တွေ့ဟုတ်အလယ်ကူဆုံးအယိုးရှင်းဆုံးနဲ့ဒေတာလိုမျိုးမျက်ခုံးမွေးမဆွဲတတ်တဲ့သူတွေအတွက်တွေ့တာကဟို page မှာတော့ခဏမျက်ခုံးမွေးဆွဲတဲ့အကြောင်းလေးမျှဝေပေးပြတယ် DTT မှာလာမပြောရသေးတာဖြစ်တဲ့ကဲအားလုံးနဲ့အဆင်ပြေကြပါစေအဲ့တော့ဒီ 3P glutar shot လေးစားပြီးလို့ရှိရင်နိုင်ဝက်နေလို့ရှိရင်မနေ့စားလို့ရပြီဆိုတော့ဒေတာကတော့မနေ့စားလေးစားလိုက်ပါဦးမရှင်တတ